都是俺爷去家呀喂，去这边是我的呀乌龟，快快吃呀那来那马的个。
ချစ်စင်းနဲ့မိုက်မာရတဲ့အပြစ်မျိုးကိုလည်းခွင်လို့စီရင်နဲ့တန်တရားရဲ့အချစ်မပြေနိုင်နဲ့အချစ်တွေပဲသဘောတ